အဲ့လိုမှမင်္ဂလာပါဘတ်စကိုက်တင်ကြရေးမှကျူဆိုပါတယ်တချို့ကတော့ဘတ်စကရဲ့ဂရိတ်ဖိုက်စနစ်တက်တန်းကိုတင်ကြပေးမယ်တချို့တင်းနေဆောင်မှာတချို့ကဒီတင်ချရဲ့အခန်း19ထရီလေးချင်းကပုံစံရီကိုပြောတော့မှာပါဟုတ်ပြီနံပါတ်1အောက်ပါကွက်လာများတယ်နော်3ညမှ9အထိကိမ်းများဖြစ်ပြီးတွက်ပါတယ်ဆိုတော့တချို့က3ညကနေ9အထိကြိုက်တဲ့ဂိမ်းတွက်လို့ရတယ်3ညတင်းနဲ့3ညက6ခုအဲ့ဒီက9ကြိုက်တဲ့ဂိ
ကျေတော့36နဲ့မြောက်မယ်။ဒါကြောင့်တော့36နဲ့မြောက်ကလွဲပါတယ်เนาะကျေတော့။ကျေနောက်တစ်ခုနမခကွေးမှာကြာချေတော့ရှေ့ကွက်ကလေးမှာ9ထဲမယ်နောက်ကကွက်မှာ2ထဲမယ်။တိတတမ9တနည်းရှေ့တနည်းဖြစ်မယ်နည်းရှေ့နည်းဖြစ်မယ်အဲ့လိုလေး။ဟုတ်ပြီနောက်တစ်ခုနမခကွေးမှာကြာချေတော့ရှေ့ကွက်ကလေးမှာ3ထဲမယ် နောက်ကကွက်ကလေးတွေမှာ8ထဲမယ်။ 3.58 နဲ့1.8အောက်ကဒီခြေရုံးမြောက်တဲ့ဂိမ်းပါဆိုရင် 1 ကလေးထဲမယ်။ 1.2 နဲ့မြောက်မယ်။ရှာမယ်နော်။ 3.58 နဲ့1.2 နဲ့မြောက်မယ်။ နောက်နမကကြီး နမကကြီးကြတော့အစာ ဒသမကိန်းအစာ ဘာစားမလဲဆိုခြေရုံးဒီနားမှာ 3 ထဲမယ်။ 32 ကနေ 40.64 ကိုစားမယ်။ ဟုတ်ပြီနော်။ 40.64 ကိုစားမယ်။ အဲ့ဆိုရမယ်နော်။ အိုက်တိုင်းလေးတွေတွက်မယ်။ Hobby as in a minute. Oh, but Dinah Nashi the Drigam Yasway Bad. Dine died a dine dine upon. Okay. Do a Namagaji lace in the mida, mass in the mida, and a chouse in the mida. Did this though? Drigan, a hobby. Take the lutalu yard, Nadio. Hobby, Teru, I got a chain now, chouse in the mida, talame. Da chouse in the mida. And now, be then a dine swell, I know. Be then my 6 centimeter, little, mean town lace swell, I may. So be in, not a cougar. Casually. ထောက်ချုံလေးထောက်ချုံလေးကိုဒီမှာဒီနားလေးမှာတန်းချုံလေးထောက်ကျေတော့ဒီနားလေးချေဒီနားလေးဟုတ်ပြီနော်အဲ့နောက်တန်းချုံလေးထောက်ပြီးတော့ပေးတန်းနဲ့ကျေတော့ဘယ်လောက်တိုင်းမလဲဆိုတော့ 4 cm ဒါဆိုရင်ဒါ6cm ဒါက6 ဘာဖြစ်မလဲ4cm ဒါက9cm ဖြစ်မယ်ဒါဆိုရင်သူဆက်ခိုင်းနဲ့4cm က9cm ချောက်စင်တီမီတာဒရီဂန်ရှိပြီရှာမနော်ဟုတ်ပြီနောက်တစ်ခုအနားနားသည်နဲ့4cm နဲ့6cm အတိအသေးရှိပြီထို့အနားနားကြားရှိတောင့်သည်80ဒီဂရီရှိသောဒရီဂန်ဟုတ်ပြီအဲ့ကြောင့်ခြေတော့ဘယ်လိုလုပ်ရမလဲဆိုတော့ရင်းဦးဆုံး 6cm မြင်းဖြောင်းလေးဆွဲလိုက်မယ်ပြီးတဲ့တိုင်းမယ်နော်6cm ဟုတ်ပြီဆွဲပြီးပြီဆိုလို့ရှိရင်သူကအနားနားနားနောက်ထပ်တနာ4cmတာရှိရမယ်ပြီးတော့အဲ့ဒီ4cmတာနဲ့6cmတာကြားမှာ80ဒီဂရီရဲ့ရှိရအောင်မယ်ဆိုတော့ခြေတော့ဆက်ဝိုင်းချမ်းနဲ့80ဒီဂရီတိုင်းလိုက်ပါဟုတ်ပြီနော်ဆက်ဝိုင်းချမ်းနဲ့80ဒီဂရီတိုင်းပြီးတော့ဒေါင်လေးကိုဘယ်လောက်ဒီဂရီလောက်လောက်ရမလဲပေါ့နော်ခြေတော့ဒီလိုပ
ဒါလေးပြန်လာဟုတ်ပြီ80ဆိုတော့အလောက်လောက်လေးရှိမယ်အဲ့ဒီဟာကို तू ကဘယ်လောက်စင်တီမီတာဆို4စင်တီမီတာဆွဲရမှာအဲ့ဒါကို4စင်တီမီတာလေးဆွဲလိုက်အဲ့ဆိုရင်ဒီထောင်လေးက80ဒီဂရီဖြစ်သွားပြီဟုတ်ပြီနော်ဒီဟာလေးက4စင်တီမီတာဖြစ်သွားပြီဒီဟာက6စင်တီမီတာဖြစ်သွားပြီဟုတ်ပြီနော်အဲ့ဒါကိုပြီးရင်ဒါလေးကိုဆက်ဆွဲလိုက်ရမနော်ရမလားဟုတ်ပါပြီနောက်နံပါတ်3တွက်ချက်မှုဆိုင်ရာစီမင်းများအသုံးပြုပြီးအောက်ပါတို့ကိုတွက်ပါတယ်ဆိုတဲ့တွေကဒါတော့တသမဂိန်းနေအပြေဂိန်းနေမြောက်တာလွဲပါတယ်နော်ဟုတ်ပြီနမခါကွေးကိုကြည့်ရအောင်နမခါကွေးမှာဆိုကနန်းလေးလုံးကနန်းလေးလုံးမှာဆိုချဲတွေကဘယ်လိုတွက်မလဲ2တသမ6အမြောင်8တသမ9တကွင်းအပေါင်း8တသမ9နဲ့9တသမ4ဟုတ်ပြီနော်2တသမ6နဲ့8တသမ9အရင်မြောက်ပြီးတော့မှ8တသမ9နဲ့9တသမ4ကိုလည်းမြောက်မြောက်ပြီးတော့မှနှစ်ခုလုံးကိုပြီးမှနောက်ဆုံးချက်မှာပေါင်းမယ်ရတယ်နော်အဲ့လိုလေးတွက်မယ်ကျွန်တော်ကတော့ treasure room မရှိပါဘူးနံပါတ်4အနီရောင်ဖဲချိုးတည်တဲ့3မီတာရှည်ပြီးရတယ်ဟုတ်ပြီအနီရောင်က3မီတာ
အပြာရောင်က 4.8 မီတာရှိပါတယ်တဲ့နမကကြီးအပြာရောင်ဖဲကျိုးကြီးအလျားဒီနီယောင်ဖဲကျိုးကြီးအစမြင်များရှိသည်နီးတယ်ဟုတ်ပြီရှေ့မှာဗာရေးထားတယ်လေအပြာရောင်ဖဲကျိုးအဲ့ကြတော့ချက်တော့အစအောင်သိချင်စားမယ်ဟုတ်ပြီနော်အဲ့ကြတော့အပြာရောင်ဖဲကျိုးရဲ့ကိုရှိမှာထားတဲ့အတွက်ကြောင့်ချက်တော့အပြာရောင်ဖဲကျိုးဖြစ်တဲ့ 4.8 ကိုတီးအနီယောင်ဖဲကျိုးဖြစ်တဲ့3နဲ့စားလိုက်ရင်သူ့ရဲ့အစအောင်သိမယ်ဟုတ်ပြီနမခါကိုအနီယောင်ဖဲကျိုးရဲ့အလျားဟုတ်ပြီအနီယောင်ဖဲကျိုးကရှေ့ရောက်သွားပြီဒီတခါအဲ့ဒါအနီယောင်ဖဲကျိုးရဲ့အလျားကဆိုတော့အနီယောင်ဖဲကျိုးဖြစ်တဲ့3ကိုတီး3မီတာကိုတီးအပြောင်ဖဲကျိုးအလျားရဲ့အစမြတ်ဖြစ်သည်ဆိုတော့အပြောင်ဖဲကျိုးဖြစ်တဲ့ 4.8 နဲ့စားမယ်ရလားဟုတ်ပြီနော်ကဲအဲ့စင်နောက်နံပါတ်5ညာဘက်ရှိပုံဤဒုတဲ့ကိုရှားပါတဲ့ဟုတ်ပြီခြေတို့ပုံဒုတဲ့ရှားခြင်းအလျားမြောက်အနံမြောက်အမြင့်ဟုတ်ပြီနော်အဲ့ကြတော့ကဲညာဘက်ကပုံမှာဒုတွေကဘယ်လိုလဲဆိုတော့ချဲတို့ကဒီတစ်ခုလုံးကြီးရဲ့ဒုတွေကိုဒဲကနေပြီးတော့ချဲတို့ဒီချိုင်းခွက်ကလေးဖြစ်နေတဲ့ဒုတွေလေးကိုနှုတ်လိုက်ရင်ရမယ်ဟုတ်ပြီအဲ့ကြတော့ချဲတို့ကတစ်ခုလုံးကြီးရဲ့ဒုတွေဖြစ်တဲ့အလျာတစ်ခုလုံးရဲ့ဒုတွေဆိုအလျာချဲတို့ဘာဖြစ်မလဲ6အမြောက်အနံဘာဖြစ်မလဲ8အမြောက်အမြင့်ဘာဖြစ်မလဲ9ဟုတ်ပြီနော်ဒါအလျာမြောက်အနံမြောက်အမြင့်တစ်ခုလုံးကြီးရဲ့ဒုတွေရသွားပြီအနှုတ်အဲ့ဒီမှာဒီဂျိုင်းကွက်ကလေးရဲ့ဒုတွေကိုနှုတ်မယ်ဂျိုင်းကွက်ကလေးရဲ့အလျားတစ်ချက်လို့ဘာဖြစ်မလဲ3အမြအနန်းအနန်းဆိုချက်လို့ဒီဟာပဲဒီဟာလေးဆိုတော့ခါတော့ဒီဟာနဲ့ချက်လို့ဒီဟာနဲ့တူးသလားအရင်ပြောင်းပေးမယ်ခဏနေဒီအစိမ်းလေးနဲ့ဒီကောင်လေးနဲ့တူးတယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီကောင်လေးနဲ့လည်းသွားတူးတယ်ဟုတ်တယ်နော်အဲ့ဆိုရင် 8 အမြအမြင့်ငါချဲလို့ဒီမှာဘာဖြစ်မလဲ2ရမယ်နော်အစင်6မြောက်8မြောက်ခွန်အနှုတ်3မြောက်8မြောက်2ရမယ်နော်တစ်ခုလုံးကြီးဒူတယ်တွေကနေပြီးတော့ဒီအချိုင်းကွက်ကလေးတွေကိုနှုတ်လိုက်တာဒါဆိုရင်ချဲလို့လိုချင်တဲ့ပုံရဲ့ဒူတယ်ကိုရမယ်ရတယ်နော်ကဲနံပါတ်6အောက်ပါမိကွမြောက်ကိုဖြေးပါတဲ့ကာကြီးကနန်းနှလုံးပါအကြီးဆုံးစုံကိန်းနေဒါကတော့ချဲလို့သိပါတယ်နော်ကနန်းနှလုံးပါတဲ့အကြီးဆုံးစုံကိန်းကနန်းကတော့နှလုံးပဲဖြေးရမယ်ဒါပေမဲ့အကြီးဆုံးဆုံးကိန်းဖြစ်ရမယ်။နောက်နံပါတ်3ကနန်း3လုံးပါအငယ်ဆုံးမှာကိန်းဖြစ်ပါတယ်။နောက်နံပါတ်ကငယ်ကနန်း2လုံးပါဆုံးကိန်းဘယ်နှလုံးရှိပါသလဲတဲ့။ဒါရောက်တော့ဆုံးကိန်းကိုရည်ရမှာပေါ့နော်။ခြေတို့ဘယ်နှလုံးရှိလဲ။ကိုယ့်ကိုလက်ချိုးပြီးရည်ကြည့်။ကနန်း2လုံးပါအမှာနော်အနည်းဆုံး2လုံး။ဟုတ်ပြီ။ကဲနံပါတ်ခွန်အောက်ပါပုံများရှိတောင်း AB နဲ့ C တို့ရဲ့ပမာဏကိုရှားပါတဲ့။ကဲခြေတို့တောင်း A ကိုတစ်ချဲရှားပေးလိုက်မယ် BC ကကွက်ကိုရှားခဲ့မယ်ဟုတ်ပြီနော်ပထမပုံကိုတစ်ချဲရှားပြီးတွက်ပေးလိုက်မယ်ဒုတိယပုံကိုကွက်ကိုတွက်မယ်ဟုတ်ပြီအဲ့ကြတော့ခြေတို့ဘလို့ရှားမလဲဆိုတော့ तू ကအမမြင်လားဒီလိုအချစ်ကလေးရင်းနဲ့ပေးထားတာတွေ့လားအဲ့ဒါဘာတင်ကြတာလဲသိလားအဲ့3ခုလုံးကညီပါတယ်လို့ပြောတာရမယ်နော်အဲ့3နားလုံးကညီပါတယ်အဲ့ဆိုရင်ခြေတို့ကဒါဘာတရိကံဖြစ်မလဲ3နားညီတရိကံဖြစ်မယ်ဟုတ်ပြီအဲ့ဆိုလို့ရှင်ခြေတို့ကဒီနားမှာ x ကလေးထားလိုက်မယ်ရမယ်နော်ဒီနားမှာလည်း x ထားလို့ရတယ်ကြိုက်တဲ့နေရာမှာထားပါချေလို့အဆင်ပြေသလိုလေးနော်ဒီနားမှာ x ကလေးထားလိုက်မယ်ဟုတ်ပြီချေဒီနားကကောင် x ဒီကောင် y ပဲထားပေါ့ကွာရပါတယ်နော်ဟုတ်ပြီအားဆိုလို့ရှင်ကဲ3နားညီတိကံဆိုလို့ရှင်ချေရပါတယ်3နားညီဟုတ်တယ်နော်အားဆိုလို့ရှင် 3x ညီမြချင်း180 degree sorry ပုံမှန်လို့ရေးမယ် 3x ညီမြချင်း3ตอน 3x นี่มาจน180 degree ดิโลပြောเลยดิโลပြောလိုက်ရင်နားလဲလားခြေတော့ဒီကောင် x လို့ယူစားမယ်ဒီကောင်လည်း x ဒီကောင် x ဘာလို့လဲ down နေရညီလို့အကုန်လုံး x လို့ယူစားရင် x y z တွေမလောက်တော့ဘူးပေါ့ရတာရတယ်เนาะခြေတော့ဒါပေမဲ့မလောက်တော့ဘူးသုံးခုစလုံး x ဘာဖြစ်လို့လဲ3နားညီတရိကံမို့လို့အဲ့ကျတော့ x ကိုလို့ချင်း x equal 3 9 180ကိုသတ်စားရခြေတော့ဘယ်လောက်ရမလဲ60 degree x 60 degree ရတာနားလဲလားလက်ရှိမယ်เนาะဒီကောင်အချက်ကလေးတုတ်ထားတွေ့ရမလားအဲ့ဒါကဘာလဲဆိုတော့သုံးနားညီပါတယ်လို့သူကသင်္ကေတလေးပေးထားတာအဲ့ဆိုလို့ရှင်ဒီတရိကံလေးရချဲတော့ဒီအခုဆွဲလိုက်တဲ့တရိကံအစင်းလေးကဘာတရိကံလေးဖြစ်မလဲဆိုတော့သုံးနားညီတရိကံသုံးနားညီတရိကံဆိုရင်ချဲတော့3000ညီသွားပြီဟုတ်ပြီနော်3000ညီတယ်ဆိုတော့ခါရတော့ကဲ3000ညီဆိုဒီကောင် x ဆိုရင်ဒီကောင်လည်း x ဒီကောင်လည်း x ဖြစ်မယ်ဟုတ်ပြီအဲ့ကျတော့ xxx ပေါင်းလိုက်တော့ 3x ဟုတ်ပြီနော်ညီမြချင်းတရိကံတစ်ခုရဲ့တောင်အလုံးပေါင်းလောက်ကဘယ်လောက်လဲ180 degree ဆိုတော့180 degree ဟုတ်ပြီ x ကိုလိုချင်း 3r dio လာစားတော့36 48 39 39ဆိုတော့60 degree ရမယ်နော်ဒါ3နားညီတရိကံအနေရှာလိုက်တဲ့ x ကလေးကိုရပြီဟုတ်ပြီနော်ဟုတ်ပြီအဲ့ဆိုလို့ရှင်ချဲတို့က
Now the cool up, I will be on my legs to look out of. เอสกะเลียบีสรุปเข้าတော့ဘာလုပ်မလဲဆိုတော့တစ်ချက်တော့ဒီနာကောင်ကလဲ60ဒီဂရီဖြစ်သွားပြီဟုတ်ပြီအဲဆိုလို့ရှင်ဒီကောင်ကx ဆိုလို့ရှင်တစ်ချက်ဒီဘီနာကောင်လေး y เชโรบาเพิ่นเนี่ยเมียนเผ่าเพิ่นเนี่ยเลยเมียนเผ่าဆိုတော့တစ်ချက်ဘာပြောခဲ့လဲ160ဒီဂရီဟုတ်တယ်เนาะဒီဘက်ကဒေါင်လေးเนี่ยဒီဘက်ကဒေါင်လေးเนี่ยပေါင်းလက်ကခြေတော့160ဒီဂရီဟုတ်ပြီအဲဆိုလို့ရှင်x+y=160ဒီဂရီဆိုတော့ခြေတော့x ကဘယ်လောက်ရခဲ့ရလဲx က60ဒီဂရီဟုတ်တယ်เนาะအဲကြတော့60ဒီဂရီအရင်ပြောင်းလိုက်မယ်เนาะအရင်အသိမမြင်အောင်လို့ခံစား ဝိုင်းညီများချင်း160ရ120ဆိုသွားနှုတ်တော့160ဒီဂရီရပြီအဲဆိုလို့ရှင်ခြေတော့ဒီဒေါင်လေးက60ဒီဂရီဟုတ်ပြီเนาะဒါ၃နာညီဒရိကန်နေရတာဟုတ်ပြီအဲ့၃နာညီဒရိကန်နဲ့ကဲ့ရဲ့ဒေါင်လေးက160ဒီဂရီဘယ်ကနေရတာလဲခြေတော့ဒီမြင်းဖြောင်းဆိုလို့ရှင်ခြေတော့က160ဒီဂရီလို့ယူဆထားတယ်သူတို့နှစ်ခုကပေါင်းလိုက်ရင်မြင်းဖြောင်းပဲလीအားကြောင့်မလို့160ရဲ့x ကိုနှုတ်လိုက်တော့160ဒီဂရီရပြီဝိုင်းရပြီ
long bong like a balale, cheru. The ashes say degree, hobby no. The drigan leo did you bow? The abjadrigan leo did you bow, but drigan lele. Nanani drigan le, hola. Hola, hold on, no. Nanani drigan the cheru banile, a tea down around you, the ace red down lee, the gown lee, nime. Hobby, I jarro cherua. The gown lea e solution, the down lea e solution, cheru, the down le, e pime. I jarro e, about. Y, imagine, the ashes degree, that's on Nalemla. Hello, Mamma Cabu, not the Drigan Yelbavi. I drink a masolution, cherry, wine the mullet, the vida, blowless, so I snake gabby shattered. The Anna said degree, I jarro a in a bona cherry blow, I'm a 2A. About why answer so I cherry shattered, the Anna said degree, imagine, the ashes say degree. Hobino, I jarro gay, 2A, imagine, the ashes say degree, the Anna, the Anna say, who will go down no money, I jarro blow yale. 60 degree. Hobby no, I got a nimiajin, negani, chero, chalse udosaro, donze degree. As a dusha kind of eve, damuli, yavi. Yamala, hobby, yamu and nicho bibame, hobby no, but a mouth of bayani sabido shall I lesuro, didrigan, don't nani drigan liani, shall I de. Don't nani drigan so cheru babimle, don't down yime. Don't down yes or down jinzia, drigan the queer alabonaga, the ashes a pitted the down, the down jinzia. 60 degree The book got Regan Leo Sadome, Regan Saint Leo Jimmy. Regan Saint Leo about Reganile, Nanani Regani, Nani, eh? Cheru Babiogale, a chee down around ye, hobby, the A solid down lee, the down lee, and yime. Hobby no, I jarro digon A solution, the down lee halibe, E. I jarro A, about so that cheru did down, banish at home, wine and shatter, hold on, wine imagine, the ashes say degree. Regan the queer down, about got the ashes say mulu. Yamano, a solution in a bonnet dot to a. Upon why answers a cheru ex nega be shattered at the end say. Imagine the ashes a degree. Ariane, eat alone, we are on shalida. Chamano, hobby now, Nemias to get how, shagaba, guaguli. Learning up to my cherima valet, be you chasing than yavi. Regan the queer down upon a dashes a degree, so be you lojin, chows and gun and as in a no liome. Yamano, hobby, I leave shagano. In a video, you are loved by a jishu not how big a jar that would be your alongo jizuwa. Now, video, you might just so well.